허제 임발라우 시래. 레드나미네 베시래. 나? 허제 임 레드나미네 베시래. 디그네 레베. 다그나 도마 다그나 예보리 뚜레. 다그나 예보리 수라 바리라. ยังห้ามไม่ละกูเองเนาะมาบ่าวล่ะครับอ๋อติละရှင်ก็ครับยอกี่ก็ครับอืมตะเนี่ยตาธนะเยบ่อฤาก็บ่าลุกผู้รู้มาแล้วกิเลสตันเหงผู้กิเลสตันเหงอ๋อบ่าลุกอ่ะมะน้องတိုက်ရမယ်အမွဲဒီဘာနဲ့တိုက်မှာလက်နဲ့ဘဇူကလာလောင်းချာလာဘာနဲ့ရောသီလလက်နဲ့သမာဓိလက်နဲ့ပညာလက်နဲ့ဟုတ်ကဲ့လားဒီလက်လက်နဲ့တမာရီလက်နဲ့ပညာလက်နဲ့လောဘဒေါသမောဟစတဲ့ကိလေသာယံသူတွေကိုတိုက်ပွဲဆင်နွှဲကြမယ်နော်ဒီလက်လက်နဲ့ကဘယ်လိုမှထက်မြက်မလို့ဒီလက်လက်နဲ့ကဖြူစင်စင်ကြဲနေမှထက်မြက်မယ်မဟုတ်လားဟုတ်ကဲ့လားမပြည့်စုံမဲ့တီလာကညှင်းနွမ်းနေကျိုးပဲ့နေမယ်ဆိုထဲမြက်ပါမလားသမာဓိလက်ငနဲ့ကတော့ဘယ်လိုမှထဲမြက်မလဲရှူရရှူရအာယုံပေါ်မှာစိုက်ပြီးဒီနေမှဟုတ်ကဲ့လားရှူရရှူရအာယုံပေါ်မှာစိုက်ပြီးဒီနေမှသမာဓိလက်နဲ့ထဲမြက်မယ်ပညာလက်နဲ့ကတော့ဘယ်လိုမှထဲမြက်မလဲอ๋ออืมปะซักโกบลาสเตอร์เนี่ยปิดทายายหือไปรู้มันแท้เนี่ยมะแลตีละเล่นเนี่ยวินเล่นผู่ซินตมาธิเล่นเนี่ยไซเล่ยะดีเล่นปัญญาเล่นเนี่ยควยเพ็ดทุบซินเสอองบวยซินน้วยติชาเป็นปัญญาเล่นเนี่ยก็เบลูมะแท้เนี่ยมะแลบาโกควยเพ็ดบีบาโกทุบซินมาโรกิเลสาโกควยเพ็ดบีรอသုတ်တဲ့နိုင်နဲ့စွမ်းအားရှိမှပဲပညာလက်နဲ့ကထက်တယ်ဒီလိုမဟုတ်လားအဲ့တော့ကိလေသာကိုခွဲဖြတ်နိုင်မှုရာအတွေ့ဘာလို့သလဲကိလေသာဖြစ်နေတာကလောဘတွေဖြစ်တယ်ဒေါသတွေဖြစ်တယ်မောဟတွေဖြစ်တယ်မာနဒိဋ္ဌိဒီကိလေသာတွေဖြစ်တာဘာကြောင့်ဖြစ်တာလဲအမှန်တဘာဝမသိလို့ဖြစ်တာမဟုတ်လားဟုတ်ကဲ့လားဘာကြောင့်ဖြစ်တာလဲဒီတော့အဲ့ဒီကိလေသာတွေမဖြစ်အောင်သူတို့ကိုဖောက်ခွဲဖြစ်စင်းနိုင်အောင်ဆိုရင်ဘာဖြစ်ရမှာလဲအမှန်တဘာဝကိုသိရမယ်ဟုတ်တယ်မဟုတ်လားအမှန်တဘာဝသိရင်ကိလေသာဖြစ်ပါဦးမလားဥပမာဆိုကြပါစို့ဈဉ္ညာလျှောက်တဲ့အခါကြွားတယ်လှမ်းတယ်ချတယ်လို့ရှိတယ်ကြွားတာလဲရှုသိနေတယ်လှမ်းတာလဲရှုသိနေတယ်ချတာလဲရှုသိနေတယ်သို့တော်လဲရှုစားမှာတော့
စိတ်ကကြောမှုလှမှုချမှုပေါ်မှာကြာကြာတည်ငြိမ်ရဲ့လားမတည်ငြိမ်ဘူးထွက်ထွက်မသွားဘူးလားအဲအဲ့ဒီခါမှာဆိုလို့ရှိရင်တော့ငါသွားနေတယ်ငါရှောင်နေတယ်ရှောင်ရင်မဲ့ငါမှတ်နေတယ်ဒါပေမဲ့စိတ်ကလည်းထွက်ထွက်သွားတယ်ငါစိတ်ကလည်းဟာမကြလိုက်တာလို့ငါငါနဲ့အဲ့ဒါလိုယူဆမရှိဘူးလားအဲ့ဒီငါဆိုတဲ့အယူဆကိုအတ္တဒိဋ္ဌိတက္ကာယဒိဋ္ဌိကိလေသာလို့ခေါ်တယ်။ဘာကိလေသာလဲ။အတ္တဒိဋ္ဌိတက္ကာယဒိဋ္ဌိကိလေသာခေါ်တယ်။ကြွရဲဆိုတာလှမ်းနေချရဲဆိုတာကြွရဲဆိုတာလည်းအထက်ရွေ့သွားတာမဟုတ်လား။လမ်းတယ်ဆိုတာကရှေ့ရွေ့သွားတာမဟုတ်လားချတယ်ဆိုတာကအောက်ဘက်ရွေ့သွားတာမဟုတ်လားအဲ့ဒီရွေ့တာကိုပဲငါလို့သွားဆွဲနေတာမဟုတ်လားအဲ့ဒီရွေ့တာကိုပဲလူပုဂ္ဂိုလ်တ attva လို့ဆွဲတာမဟုတ်လားအဲ့တော့ရွေ့တာဟာလူပုဂ္ဂိုလ်တ attva ဟုတ်သလားရွေ့တာကဘာတုံးဖဲ့ရွေ့တာကရွေ့တာပဲမဟုတ်လားရွေးတာကိုရွေးတယ်လို့သိရဲ့အမှန်ဒီလားအမှားဒီလားရွေးတာကိုငါသွားနေတယ်လို့သိရဲ့ပုဂ္ဂိုလ်တ attva သွားနေတယ်လို့သိရဲ့ခင်ဗျာလားအဲ့ဒါလို့အမှားသိပြီဆိုတော့အမလေးငါနဲ့သွားရကောင်းလိုက်တာဟဲ့သဘောကျတဲ့လောဘမဖြစ်ဘူးလားโอ้งั้นเนี่ยตั้วหลุไม่ก้าวไล่ตาแห่บลูเมียผิดนี่แหละไม่ดีหรอกสรเอาบาผิดเปียเนาะโลภะผิดตาไอ้นี่โลภะโทสะกิเลสาหาปุคคตัตวะงาสรแห่มาတော့อติอเมญบ่มาอัจฉิเตบี้ผิดตาหมุล่ะตะเกเรลุตาอยู่ในเดะตะบอจั่วเรสรแห่อยู่ในตะบอเวตีเดလမ်းနေဆိုလဲယူရသဘောပဲသိတယ်ချရဲဆိုလဲယူရသဘောပဲသိတယ်လို့အဲ့ဒါလို့ယူရတာပဲလို့သိရင်တော့ယူရဲဆိုတဲ့အသည့်အမြင်အယူဆပေါ်မှာလောဘဒေါသမောဟဖြစ်အောင်မလားမဖြစ်ပါဘူးအဲ့ဒါအမှန်သိလို့လားအမှားသိလို့လားအမှန်သိရင်ကိလေသာကိုဖောက်ခွဲဖျက်ဆီးနိုင်တယ်ဒီလိုမဟုတ်လားအမှားသိနေရင်กิเลสาဖြစ်ပွားတယ်ဒီလိုမဟုတ်လားဘယ်အစဖြစ်တာလဲဆိုတော့ဒိဋ္ဌိกิเลสาကအစဖြစ်တာဘာกิเลสาအစဖြစ်တယ်လဲဒိဋ္ဌိဆိုတာအသိအမြင်မှားနေတာအတ္တဒိဋ္ဌိဆိုတာအတ္တခေါ်တဲ့ငါရှိတယ်လို့အသိအမြင်မှားနေတာတက္ကရာဒိဋ္ဌိဆိုတာပုဂ္ဂိုလ်တ attva ရဲ့လို့ရှိတယ်လို့အသိအမြင်မှားနေတာ။ဒါကြောင့်ခြေတော်ကြွားတဲ့လှမ်းနေချတဲ့အခါမရှုမှဘူးဆိုလို့ရှိရင်ငါသွားနေတယ်။ငါလှမ်းနေတယ်။ပုဂ္ဂိုလ်သွားနေတယ်လို့ဒီလိုမယူဆဘူးလား။အဲဒါကြောင့်မလို့ပဲငါငါဖြစ်လာတော့ဖြည်းဖြည်းလျှောက်ရရင်ပဲငါနဲ့တော့ဒုံနေဒုံနေနဲ့စိတ်မရှိလိုက်တာ။ဟုတ်ကဲ့လား။ဘာကိလေသာဖြစ်လာဒေါသကိလေသာမဖြစ်ဘူးလားအဲ့ဒေါသကိလေသာဟာငါသွားတယ်ဆိုတော့အတ္တဒိဋ္ဌိတက္ကရာဒိဋ္ဌိပေါ်မှီးဖြစ်တာမဟုတ်လားအဲ့ဒီငါဆိုတာယူနေတာကိုငါလို့သွားယူဆတာမှားသလားမှန်သလားယူနေတာကိုငါလို့ယူဆရင်ပန်ကာယူမနေဘူးလားဟိုမှာအဲ့ဒါလည်းငါလို့ယူဆလို့မရဘူးလားဒါဖြင့်အဲ့ဒီဟာငါဟုတ်လားဟုတ်ပါဘူးဗျာပါလေယူနေတာမဟုတ်ဘူးလားယူနေတာမဟုတ်ဘူးလားအေးယူနေတာပေါ့ဒီတော့ယူတာဟာယူတာပဲပေါ့ယူတာဟာလူလည်းမဟုတ်ဘူးနတ်လည်းမဟုတ်ဘူးပြမလည်းမဟုတ်ဘူးတိရိစ္ဆာန်လည်းမဟုတ်ဘူးဘာတော့ရွေးတာပါပဲဟုတ်တယ်မဟုတ်လားရွေးနေတဲ့သဘာဝပဲဒါဖြင့်အဲ့ဒီရွေးနေတဲ့သဘာဝကသိတတ်တဲ့သဘောရှိသလားမသိတတ်တဲ့သဘောရှိသလားသိတတ်တဲ့သ
မသိတတ်တဲ့သဘောဆိုရင်ယုတ်သိတတ်တဲ့သဘောဆိုရင်နာဟုတ်တယ်မဟုတ်လားအဲ့တော့အဲ့ဒီယွင့်နေတဲ့သဘောဟာမသိတတ်တဲ့သဘောမဟုတ်လို့သူဟာယုတ်ဘာယုတ်လဲယွေယုတ်မဟုတ်ဘူးလားဘာယုတ်တော့ယွေယုတ်ဒါဖြင့်လောကမှာအဲ့လိုရွေ့ရွေ့နေတာဟာရွေ့အောင်လုပ်တဲ့သဘောကိုသို့မဟုတ်ရွေ့အောင်လုပ်တဲ့သဘောရွေ့နေတဲ့သဘောကိုလောကမှာဘာလို့ခေါ်တော့ဟမ်ဆိုကြပါစို့တိရဲ့6ကလေးတိပင်ကကျွေးကြသွားတဲ့အခါကျတော့အောက်တန်းကြရဲ့လားမချဘူးတဖြည်းဖြည်းရွေ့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 ပြီးတော့ခတ်ဆောင်ဆောင်ကြသွားတယ်မဟုတ်လားဘာကြောင့်များအဲ့လိုရွေးရတာတို့ပါဗျာဒါချင်းရွေးတာကိုလောကခေါ်ကဘာခေါ်တော့အမဲဝါရောဝါရောတယ်လားဝါရောလို့ခေါ်သလားဝါရောလို့ခေါ်တာဒီသမောင်းလောကမဟေးဝါရောတိုက်လိုက်တာလို့များပြောသလားဒါဖြင့်ဘာတော့အဲ့လိုလုပ်ပါလေပဲနဲ့အဲ့တော့ရွေတာဟာလေပဲမဟုတ်လားအဲ့ဒီရွေတဲ့သဘောလေကိုပဲဘယ်သူဘာလို့ယူဆနေလဲငါလို့ယူဆတယ်ပုဂ္ဂိုလ်တ attva လို့ယူဆတယ်ဒီလိုမဟုတ်လားအဲ့လိုဘာကြောင့်ယူဆသလဲဆိုတော့ရွေနေတဲ့သဘောပဲလို့အမှန်တိုင်းမသိလို့ဘာကြောင့်မသိသလဲဆိုတော့ရွေသဘောကိုရွေနေတဲ့အရှိသဘာဝအတိုင်းမရှုလို့မဟုတ်ဘူးလားမရှုတော့ကရွေနေတဲ့သဘောပဲလေသဘောပဲလို့သိရလားမသိတဲ့အခါကျတော့ငါသွားတယ်ငါလှမ်းတယ်ငါချတယ်ပုဂ္ဂိုလ်သတ္တဝါသွားတယ်ဒီလိုဖြစ်လာတာမဟုတ်လားအဲ့ဒါအမှန်လားအမှားလားပါဋိဋ္ဌိအတ္တဒိဋ္ဌိတက္ကရာဒိဋ္ဌိအတူတူပဲနှစ်ခုလုံးဟုတ်တယ်မလားအဲ့လိုပုဂ္ဂိုလ်သတ္တဝါငါဆိုတဲ့အသည့်အမြင်မှပေါ်လာပြီဆိုတော့အဲ့ဒီပုဂ္ဂိုလ်ကသဘောကြတာသဘောမကြတာအထင်ကြီးတာဒါတွေဖြစ်မလာဘူးလားအဲ့သဘောကြတယ်လို့ဖြစ်လာတော့ဘာဝင်လာလဲလောဘဝင်လာတယ်ဟုတ်လားသဘောမကြဘူးလို့ဖြစ်လာတော့ဘာဝင်လာလဲအဲကိုကိုကိုထင်ကြည့်လာတော့မာနဝင်လာတယ်ဟုတ်တယ်မဟုတ်လားအဲတော့အမှားအတိုင်းမသိအမှားသိတဲ့ပုဂ္ဂိုလ်သတ္တဝါငါဆိုတဲ့အတ္တဒိဋ္ဌိတက္ကဒိဋ္ဌိဝင်လာတာနဲ့ပဲလောဘဝင်တဲ့အခါဝင်ဒေါသဝင်တဲ့အခါဝင်မာနဝင်တဲ့အခါဝင်မနာလိုတဲ့အိတ်တာဝင်တဲ့အခါဝင်အစရှိသည့်ဖြင့်ကိလေသာတွေဝင်လာတာမဟုတ်လားအဲ့တော့အဲ့ဒီကိလေသာတွေဝင်လာရင်ဆင်းရဲသလားချမ်းသာသလားသိကြပါဗျာသိကြသလားသိကြပါဗျာသိကြတယ်နော်ဒီကိလေသာတွေကိုမွေးမြူထားရမလားပယ်ရှားရမလားပယ်ရှားပါဗျာဘာကြောင့်သင်ရဲ့တရားတွေမို့ဟုတ်ကဲ့လားအဲ့တော့ဒီကိလေသာတွေကပယ်ရှားခြင်းသူတို့ဘာပေါ်မှာအခြေတည်ပြီးဖြစ်တယ်ဆိုတာသိရမယ်မဟုတ်လားမှန်ပါပါဘုရား gain ဘယ်ပေါ်မှာအခြေတည်ပြီးသဘောကြတာသဘောမကြတာမာနတက်တာဖြစ်လာတော့ဟမ်ကဲအဲ့ဒီအဖြစ်မရမရှင်းတော့နားလိုက်အောင်မယ်ရုပ်ကိုလေရုပ်ပဲဝါရရုပ်ပဲလို့သိနေရင်လောဘဒေါသဖြစ်ပါမလားဖြစ်ပါဘူးဗျာဒါဖြင့်ဘယ်လိုသိလို့ဖြစ်နေတာလဲငါပုဂ္ဂိုလ်တ attva လို့အဲ့လိုသိလို့မဟုတ်လားဟုတ်လားအဲ့ဒါကြောင့်ပဲမှန်ကြည့်လိုက်ပြီဆိုလို့ကျမလေးငါနဲ့ချောလိုက်တာဟုတ်လားအဲ့ဒါငါလို့ယူဆလို့မဟုတ်လား
เอ่งั่นเนี่ยช่อไล่ตาสรอกดอซาผิดตาบ่ฮะล้อว่าผิดตาล่ะเอ่งั่นเนี่ยงั่นยกก็บลูเมียผิดนี่แหละไม่ตีบ่บูสรเองเนาะโอเคล่ะเอ้อถ้างาเจ้าผิดละได้กิเลสาหมอล่ะงาปุคคตัตตวะสรแล้วอติมาอเมมาบ่มาฉิเตะพี่รอโลภะโทสะสะเรกิเลสาริผิดตางาปุคคตันตวาโลไม่ทีเบเนอายุ่ยณีเดตบอเบปูณีเดตบอเบอยู่ซี้ณีเดตบอเบภွေซี้เดตบอเบมาเดตบอนุญญะณีตบอเบโลเอลุตบาวะเมะเบโลติณีเยดองาปุคคตัตตวาโลอยู่ซามะล่ะไม่ทราบครับนาနာတဲ့အခါမှာနာတယ်နာတယ်လို့ရှိတော့ပထမတော့အမလေးနာလိုက်တာဟဲ့ငါနဲ့နော်နာလိုက်တာဟဲ့သူတို့တရားလည်းကောင်းတယ်သူတို့လာအထုတ်ပါပဲနဲ့တော့စင်ရလိုက်တာလုံရောဟုတ်ကဲ့လားဘာတွေဝင်နေတော့ဆုံးနေတဲ့ဒေါသခေါ်တဲ့ဒေါသကိလေသာတွေဝင်နေတယ်နော်မအောင်ဒေါသကိလေသာဝင်နေတယ်လဲဆိုတော့ငါနာတယ်လို့ယူဆနေလို့မဟုတ်ဘူးလားငါနာတယ်ပုဂ္ဂိုလ်သတ္တဝါနာတယ်လို့ယူဆတော့နာတာကိုမကြိုက်တဲ့ဒေါသမဖြစ်ဘူးလားနာတာကိုမခံစားတဲ့ဆုံးနေတဲ့ဒေါသကိုမဖြစ်ဘူးလားအဲအဲ့ဒါဟာပုဂ္ဂိုလ်သတ္တဝါငါအယူဆရှိလာလို့ဒီလိုမဟုတ်လားဒီလိုမဟုတ်ဘဲနဲ့နာတယ်နာတယ်လို့စူးစူးဆိုက်ဆိုက်ရှုလို့တမာရိပူအာကောင်းလာတဲ့အခါကျတော့ခြေောက်ကနာတယ်လက်ကနာတယ်အစိုက်ဒီအဲ့လိုမရှိတော့ဘဲနဲ့မခံစားတဲ့သဘောနားနေတဲ့သဘောမျှပဲလို့စိတ်ကသိနေရင်ကိုင်ဘာဆက်ပြောအောင်မခံစားတဲ့သဘောနားနေတဲ့သဘောမျှပဲလို့အဲ့လိုစိတ်ကသိနေရင်အဲ့ဒီအခါမှာနာမှုရဲ့တရားဖြစ်တဲ့လက်ကိုလည်းမတွေ့တော့ဘူးခြေရောက်ကိုလည်းမတွေ့တော့နားနေတဲ့သဘောပဲလို့သိတာဟုတ်လားအဲ့ဒီအခါမှာအတ္တဒိဋ္ဌိသက္ကာယဒိဋ္ဌိရှိသလားမရှိဘူးလားရှိပါဘူးဗျာသိကြသလားရှိပါဘူးဗျာအဲ့ဒါလို့ဆိုလို့ရှိရင်နာတာကိုနားတယ်လို့သိနေတော့လည်းပဲမခံစားတဲ့သဘောရှိမလားနာတဲ့သဘောမျှပဲလို့သိမနေဘူးလားသိပါရဲ့ဗျာအဲ့ဒါဝေဒနာဘိက္ခဝေရူပခန္ဓာဝေဒနာခန္ဓာတဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတဲ့ငါခန္ဓာ၅ပါးရှိတာမှာဝေဒနာခန္ဓာဆိုတာခံစားမှုသဘောပြောတာမဟုတ်လားသိပါရဲ့ဗျာအဲ့ဒါဝေဒနာဘိက္ခဝေယထာဘုဒ္ဓံသမ္မပညာယတထပံဘေကဝေจิตသားจิตသမီးတို့ဝေဒနာခံစားမှုသဘောကိုယထာဘူတံရှိနေဖြစ်နေတဲ့အတိုင်းသမ္မပညာယအမှန်သိဉာဏ်ဖြင့်တထဗံရှုတိယမိ။ဟောဘလို့မိတ်လာလဲ။အဲခံစားမှုသဘောကိုသူ့အရှိတိုင်းသိနေရမယ်တဲ့။ခံစားမှုသဘောမျှပဲလို့သိတာဟာအရှိတိုင်းသိတာပေါ့မဟုတ်ဘူးလားဒီလိုမဟုတ်ပဲနဲ့မလေးဒူးနာလိုက်တာဟဲ့လက်နာလိုက်တာဟဲ့ငါနာလိုက်တာဟဲ့ဆိုရင်အရှိတိုင်းသိတာဟုတ်လားမဟုတ်ပါဘူးဗျာဘာသွင်းဘာပါလာအဲ့ဒီငါကိုဘသူကသွင်းယူလာတာအဲကိုကကိုပေါ့ကိုစိတ်ကသွင်းယူလာတာမဟုတ်လားအဲစိတ်ကသွင်းယူလာတာဟာနားတယ်ဆိုတာမခံစားတဲ့ခံစားမှုသဘောမျှပဲလို့အမှန်တိုင်းသိလို့လားမသိလို့လားမသိလို့ပါဗျာမသိလို့ဟုတ်ကဲ့လားအဲ့တော့နားတယ်နားတယ်နဲ့ရှူရင်းကနေပြီးတော့နားတဲ့သဘောတသက်မျှပဲနားတဲ့ခြေတော့လည်းမတွေ့နားတဲ့လက်လည်းမတွေ့နားတဲ့ငါလည်းမတွေ့မခံစားတဲ့သဘောဖြစ်နေမျှတာဖြစ်နေုံမျှပဲဆင်းရဲတဲ့သဘောဖြစ်နေုံမျှပဲလို့အဲ့ကလေးလေးသာသိနေမဲ့ဆိုရင်အဲ့ဒီအချိန်မှာပုဂ္ဂိုလ်သတ္တဝါငါအယူအဆရှိလားမရှိလားရှိပါဘူးဗျာ။မပြုတ်နေလေ။မပြုတ်နေပါဘူးဗျာ။ငါပြုတ်နေတယ်သူတော့မပြုတ်ဘူး။ဟုတ်ကလား။
အတ္တဒိဋ္ဌိတက္ကရာဒိဋ္ဌိပြုတ်နေတာမဟုတ်လားအမှန်တိုင်းသိလို့လားအမှားသိလို့လားအမှန်တိုင်းသိလို့ပါဗျာဘာကြောင့်အမှန်တိုင်းသိသလဲရှုလို့ဟုတ်တယ်မဟုတ်လားရှုတာကလည်းတမန်ငါရှာငါရှုရင်တော့တည်ငြိမ်မှုအာကောင်းမှာမလားအမှန်ပါဗျာစူးစိုက်စိုက်ရှုမှတည်တည်ချာချာစိုက်တည်ပြီးတော့တမာရီအာကောင်းမှာမဟုတ်လားအဲ့ဒီအခါကျမှနာတဲ့သဘောမျှဆင်းရဲတဲ့သဘောမျှမခံစားတဲ့သဘောမျှလေးပဲလို့အမှန်တိုင်းသိလာတယ်။အဲ့လိုသိတဲ့အခါမှငါနာတယ်ဆိုတာမရှိတော့ဘူး။ပုဂ္ဂိုလ်သတ္တဝါနာတယ်ဆိုတာမရှိတော့ဘူး။နာတဲ့သဘောလေးကိုသိုံမျှလေးသိနေတယ်။အော်အဲ့ဒီလိုဆိုလို့ရှိရင်တော့ဒေါသကောဖြစ်ပေါ်ဖြစ်အောင်မလား။လောဘကောမဖြစ်တော့ဘူးကိလေသာငြိမ့်နေဘာကြောင့်လဲအမှန်တိုင်းသိလို့ဟုတ်ကဲ့လားဘာကြောင့်အမှန်တိုင်းသိတယ်လဲရှုလို့ဟုတ်တယ်မဟုတ်လားရှုလို့သိတာမရှုရဲ့နော်ဒါကြောင့်မို့ယုံနံသဘာဝကိုသဘာဝမျှသာဟုအမှန်အတိုင်းပိုင်းမိုင်ချာကြသိရမည်သိအောင်ရှုရမည်ရှုမှတည်ငြိမ်သည်တည်ငြိမ်မှသိသည်သိမှကိလေသာငြိမ်သည်ကိလေသာငြိမ်မှဆင်းရဲငြိမ်သည်ဆင်းရဲငြိမ်မှချမ်းသာရသည်ဟုတ်ကဲ့လားအဲ့တော့သိမှကိလေသာငြိမ်းပြီဆိုတော့အမှန်သဘာဝအတိုင်းသိပြီဆိုတော့အရှိသဘာဝအတိုင်းသိပြီဆိုတော့ကိလေသာငြိမ်းတယ်ဆိုတော့ဘယ်ကိလေသာကစငြိမ်းတော့ခိုင်နားလိုက်အောင်မယ်နော်ဟမ်ဘုရောဘုရောရဲ့တမန်တော်ကြီးလားတမန်တော်ဘုရားဦးညောင်းတဲ့အခါခုပြောင်းနေပြပြောင်းနေရတာအဲဘယ်ကိလေသာကစငြိမ့်တော့လို့အမှန်တည်းကိလေသာစငြိမ့်ပါရဲ့ဗျာဘာလဲကိလေသာကိလေသာစငြိမ့်ပါရဲ့ဝိတိတ်ကမကိလေသာကစငြိမ့်နေဝိတိတ်ကမကိလေသာကိုဘာနဲ့ပယ်တာလဲသာသနာပယ်ပါရဲ့ဗျာအဲဒါဖြင့်အဲ့ဒီအချိန်သီလကျင့်နေလို့လားသမารိဖြစ်ပြီးတော့သိနေတဲ့ပညာဖြစ်နေတာမဟုတ်ဘူးလား။တိုင်ဘယ်ကိလေသာကစငြိမ့်မလဲ။ဒုက္ခ။ဘယ်ကြောက်ရပါလဲ။အေး။ငါအထက်ထပ်ပဲမိတ်ရှိနေတာ။ဒိဋ္ဌိကိလေသာစငြိမ့်တာမဟုတ်ဘူးလား။ပါဒိဋ္ဌိတုံအဲ့ဒါကစငြိမ့်တာမို့တက္ကရာဒိဋ္ဌိအတ္တဒိဋ္ဌိကိလေသာကစငြိမ့်တာဟုတ်တယ်မဟုတ်လားတခြားလောဘဒေါသစိုက်တဲ့ကိလေသာတွေကပုဂ္ဂိုလ်သတ္တဝါငါဆိုတဲ့အတိမအမြင်မအတ္တဒိဋ္ဌိတက္ကရာဒိဋ္ဌိဖြစ်မှပဲတခြားကိလေသာတွေဖြစ်ပေါ်တာမဟုတ်လားဒီဒိဋ္ဌိကိလေသာမဖြစ်ဘူးဆိုရင်တခြားကိလေသာတွေဖြစ်ရလားဒါကြောင့်အမှန်သိရင်ဘယ်ကိလေသာကစငြိမ့်လဲအဲအတ္တဒိဋ္ဌိတက္ကဒိဋ္ဌိကိလေသာကစငြိမ့်နေဟုတ်လားဒီတော့ပုဂ္ဂိုလ်သတ္တဝါငါလို့အတိမအမြင်မှဖြစ်တဲ့အတ္တဒိဋ္ဌိတက္ကရာဒိဋ္ဌိဟာကိလေသာဖြစ်ခြင်းရဲ့အကြောင်းမဟုတ်ဘူးလားကိလေသာဆိုတာတခြားကိလေသာတွေဖြစ်ပွားခြင်းရဲ့အကြောင်းပဲဒါဖြင့်ဒီအတိမအမြင်မှာပုဂ္ဂိုလ်သတ္တဝါအတိမမြင်မှာအတ္တဒိဋ္ဌိတက္ကရာဒိဋ္ဌိကိလေသာကတော့ဘာကြောင့်ဖြစ်သလဲအဟဲအတိမြင်မှာလို့ဖြစ်တာပေါ့ဟုတ်တယ်မဟုတ်လားကဲဒါဖြင့်အဲ့ဒီအတိအမြင်ကဘာကြောင့်မှားရသလဲအမှန်မသိလို့ပေါ့
မဟုတ်လားအသိမားတယ်ဆိုတာအမှန်မသိလို့ပေါ့အမှန်သိရင်အသိမားပါမလားမမားဘူးအမှန်သိတာကိုသမ္မာဒိဋ္ဌိခေါ်တယ်မှန်စွာသိမြင်မှုသမ္မာဒိဋ္ဌိမဲ့ခင်သမ္မာဒိဋ္ဌိမဲ့ခင်အဲ့ဒီအမှန်သိမသိဘူးဆိုလို့ရှိရင်တော့အမှားသိတော့တာအမှားသိရင်တော့အတ္တဒိဋ္ဌိတက္ကဒိဋ္ဌိပေါ်လာတော့တာပဲအတ္တဒိဋ္ဌိတက္ကဒိဋ္ဌိပေါ်လာပြီဆိုရင်တော့တခြားကိလေသာတွေဝင်တော့တာပဲဒီလိုမဟုတ်လားမှန်ပါပါဘုရားအဲ့တော့တခြားကိလေသာတွေဖြစ်ပွားခြင်းရဲ့အကြောင်းရင်းကဒိဋ္ဌိကိလေသာဘယ်ဒိဋ္ဌိလဲအတ္တဒိဋ္ဌိတက္ကဒိဋ္ဌိကိလေသာဟုတ်ကဲ့လားအဲ့ဒီအတ္တဒိဋ္ဌိတက္ကဒိဋ္ဌိကိလေသာဖြစ်ခြင်းရဲ့အကြောင်းကတော့အမှန်တဘာဝမသိရဲ့ဟုတ်လားအမှန်တဘာဝမသိခြင်းရဲ့အကြောင်းကတော့ဩမရှုခြင်းပေါ့မဟုတ်ဘူးလားရှုရင်တော့ဒီနေ့နေ့သိမှာပေါ့မရှုတော့မသိဘူးဟုတ်တယ်မဟုတ်လားအဲဒီနေရာမှာလူရင်းကလောဘဒေါသမောဟအစိုက်တဲ့တခြားကိလေသာတွေဖြစ်ပွားခြင်းရဲ့အကြောင်းဟာအခြေခံအကြောင်းဟာအတ္တဒိဋ္ဌိတက္ကရာဒိဋ္ဌိပဲဟုတ်ကဲ့လားပုဂ္ဂိုလ်တ attva ငါလို့အသိမြင်မှားတာဘာကိုမှားတာလဲယုတ်ကိုပုဂ္ဂိုလ်တ attva ငါလို့အသိမြင်မှားတယ်စိတ်ကိုပုဂ္ဂိုလ်တ attva ငါလို့အသိမြင်မှားတယ်တရားရှိမှတ်တဲ့အခါမှာစိတ်ကထွက်သွားပြီးတော့အလုံးအကြောင်းအိမ်ကြောင်းနေလျှောက်စဉ်းစားတော့စဉ်းစားတယ်စဉ်းစားတယ်စဉ်းစားတယ်နဲ့ထပ်ခါတခါရှူရတယ်အဲ့လိုရှူတာရည်ရွယ်ချက်ကဘာလဲအမှန်တိုင်းသိဖို့မဟုတ်ဘူးလားအဲ့တော့မရှူဘူးဆိုလို့ရှိရင်တော့ဟာငါစိတ်ငါကလည်းစဉ်းစားမိနေပါဘောလို့ငါကြီးပါမလာဘူးလားပါလာတယ်စဉ်းစားတယ်စဉ်းစားတယ်နဲ့ထပ်ခါထပ်ခါကျุလိုက်တဲ့အခါကျတော့စဉ်းစားတဲ့စိတ်ကလေးဖြစ်နေတာပဲလို့ဒီလိုသိလာတယ်စဉ်းစားတဲ့စိတ်ကလေးဖြစ်နေတာပဲလို့သိလာရဲ့ငါမာသေးလားမမာတော့ဘူးအော်ဒါစိတ်သဘောတသက်ပဲလို့တဘာဝအတိုင်းမသိဘူးလားအဲအဲ့ဒါလို့သိရင်ဖြင့်ငါစဉ်းစားတယ်လို့ငါမပါတဲ့အတွက်စဉ်းစားလို့ကောင်းတယ်မကောင်းဘူးရှိအောင်မလားရှိပါဘူးဗျာအဲ့ဒီစဉ်းစားတာကနေပြီးတစ်ဆင့်နောက်ထပ်ကိလေသာကိုလာအောင်မလားရှိပါဘူးဗျာငါတော့ဟူစဉ်းစားတယ်စဉ်းစားတယ်ထပ်ခါထပ်ခါရှိတော့စဉ်းစားနေတဲ့သဘောပဲလို့သိရကနောက်ကြတော့ရှုစိတ်ကအကောင်းသွားတော့စဉ်းစားစိတ်ကရပ်သွားရောဟုတ်တယ်မဟုတ်လားရပ်သွားတဲ့အခါကျတခါသိလိုက်ကြရတယ်ဩစဉ်းစားစိတ်ဆိုတာလေဖြစ်ပေါ်ပြီးတော့ပျောက်သွားတာပဲဟောဖြစ်ပေါ်ပြီးပျောက်သွားတာပဲလို့သိလိုက်တဲ့အခါကျတော့နောက်ကဘာအသီးကထက်ချက်မကွာပါလာလဲမြဲတယ်ဆိုတဲ့အသီးကထက်ချက်မကွာပါလာတယ်ဟမ်ဘယ်လိုပါလာဟောမမြဲဘူးဟုတ်တယ်မဟုတ်လားဖြစ်ပြီးတော့ပြက်သွားပျောက်သွားတဲ့ဆိုတော့မမြဲဘူးဆိုတော့အတိကထက်ချက်ပါလာတော့ဟောအနိစ္စသဘောညံနေမထင်ဘူးလားမှန်ပါဗျာဟုတ်ကဲ့လားညံနေထင်လာတယ်မြတ်စွာဘုရားမိန့်တယ်အနိစ္စထင်ဒုက္ခမြင်အနတ္တလည်းထင်နေသည်တဲ့မမြဲဘူးဆိုတာသိပြီဆိုလို့ရှိရင်တဲ့မမြဲတဲ့အတွက်မကောင်းတဲ့သဘောဆင်းရဲတဲ့သဘောပဲလို့လည်းသိလာတယ်တဲ့အဲ့ဒါလိုသိလာတဲ့အတွက်ပဲမြဲနေတဲ့ပုဂ္ဂိုလ်သတ္တဝါငါဆိုတဲ့အတ္တဟာမရှိပါပဲလားလို့သဘောပေါက်လာတယ်တဲ့အဲ့လိုသဘောပေါက်လာတော့ဘာပါမြင်လာတော့မြဲနေတဲ့ပုဂ္ဂိုလ်သတ္တဝါငါရဲ့လို့မရှိပါပဲကလားဖြစ်ပြီးပြည့်နေတဲ့စိတ်သဘောမျှပဲလို့အဲ့လိုသိလာတော့ဘာပါသွားသိတော့အဲအနတ္တကိုမသိပေဘူးလားအနတ္တပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်ပါစကားမဟုတ်ပေဘူးလား
အနိစ္စာဖြစ်ပေါ်ပြီးနောက်ပျောက်ပျောက်သွားခြင်းကြောင့်မမြဲပါတကားဒုက္ခဖြစ်ပြည့်မပြန်နှိပ်စက်နေခြင်းကြောင့်ဆင်းရဲပါတကားအနတ္တတည်မြဲနေတဲ့ပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်ပါတကားဟုတ်သလားအဲ့လိုမတွေ့ဘူးလားတွေ့တယ်ရှုရှုချင်းအဲ့ဒါတွေဆင်ញံလို့သဘောပေါက်ပါမလားနောက်အဲ့ဒါလိုရှုတိုင်းရှုတိုင်းဖြစ်ပေါ်လာတဲ့ပြောက်ဖြစ်ပေါ်လာတဲ့ပြောက်တည်းဖြစ်ပေါ်လာတဲ့ပြောက်တည်း ਨੇ အဲ့လိုသိပါမြန်းလာတဲ့အခါကျတော့သူ့အလိုလိုမမြဲတဲ့သဘောညာနဲ့လင်းငနဲ့ဖြစ်သွားတာမဟုတ်လားအဲ့ဓမ္မဘာဝနာညာခေါ်တယ်ဟုတ်ကဲ့လားဒီလိုမဟုတ်ဘဲနဲ့အာမမြဲဘူးဆင်းရဲတဲ့ပုဂ္ဂိုလ်သတ္တဝါမဟုတ်ဘူးမမြဲဘူးဆင်းရဲတဲ့ ਨੇ အဲ့ဒါလိုဆင်ញင်းနေရဲ့အဲ့ဒါဘာဝနာညာမဟုတ်ဘူးစိန်တာခေါ်တယ်စိန်တာမယညာနဲ့ပါတယ်တော့စိန်တာမယညာဆိုတာကြံညာတွေးညာစဉ်းစားညာကြံလေးယူတာစဉ်းစားယူတာစိတ်ကူးယူတာအဲမမြဲဘူးဟာဖြစ်ပြီးပြည့်နေသဟာနဲ့စဉ်းစားကြံစည်းပြီးယူတာအဲ့ဒါစိန်တာမယညာအဲ့ဒီစိန်တာမယညာသာဝိပဿနာဉာဏ်ဖြစ်လို့အဲ့ဒီဉာဏ်နဲ့သာမဉဏ်ဖူဉဏ်ရမယ်ဆိုရင်ဘသူတွေဟာအရင်ဆုံးမဉဏ်ဖူဉဏ်ရမလား။ဩအတွေ့အခေါ်ကောင်းအစဉ်းစားကောင်းတဲ့ပုဂ္ဂိုလ်တွေကမရဘူးလား။မရပါဘူး။ဝဋ်ထုရေးစရာတွေလေ။တို့အများဆုံးမဉဏ်ဖူဉဏ်ရရမဟုတ်လား။ဉာဏ်စီစဉ်းစားတွေးတော်တဲ့ဉာဏ်ကိုသာဝိပဿနာဉာဏ်လို့ခေါ်ရရင်တော့အဲ့ဒီဝဋ်ထုရေးစရာတွေဟာအစောဆုံးနိဗ္ဗာန်ရောက်မယ်နော်အခုတော့အဲ့ဒီဉာဏ်စီစဉ်းစားတွေးတော်ဉာဏ်တွေဟာဘာဝနာမယဉာဏ်ဟုတ်ကဲ့လားဟုတ်ပါဘူးဗျာဘာဉာဏ်တော့စိတ်ဓာမယဉာဏ်စိတ်ကူးတွေတဲ့တယ်ပြောရင်ဟုတ်ကဲ့လားပါရတဲ့တော့တခါအဲ့ဒီဝိထုရေးဆရာတွေပို့ပြီးမြန်မြန်ရောက်မဲ့ပုံကိုယ်တွေကမရှိဘူးလားရှိပါဘူးဘယ်လိုပုံကိုယ်တွေဖလော်ဆိုဖာတွေပေါ့မဟုတ်ဘူးလားဘယ်သူတွေတော့ဖလော်ဆိုဖာဆိုတာဘယ်လိုလူတွေတော့ဖလော်ဆိုဖာဆိုတာကိုထင်ရလျှောက်တွေးတဲ့လူတွေမဟုတ်လားအဲသူတို့ကအရင်ရောက်မှာနော်ဒီတော့အဲ့ဒီစိန်တာမယဉာဏ်နဲ့အစိန်တာမယဉာဏ်ဟာဝိပဿနာဉာဏ်လည်းမဟုတ်ဘာဝနာဉာဏ်လည်းမဟုတ်ဒါကြောင့်မဉဏ်ဖူဉဏ်နိဗ္ဗာန်ကိုမရစေနိုင်ဘူးနော်ရှုရင်ရှုရင်ရှုရင်နဲ့ဉာဏ်နဲ့မှသူ့အလိုလိုသွားသွားပြီးတော့ရှင်းရှင်းလင်းလင်းကြီးတွေ့သွားတာမှာဘာဝနာမယဉာဏ်ဝိပဿနာဉာဏ်ခုနပြောသလိုပေါ့နာရယ်နာရယ်လို့ရှုတဲ့အခါကျတော့ပထမတော့ငါနာတယ်ပုဂ္ဂိုလ်သတ္တဝါနာတယ်အစိုက်ပြီးဖြင့်တွေ့သိနေတယ်အဲ့ဒါလို့ဆိုတော့ကအတ္တဒိဋ္ဌိတက္ကဒိဋ္ဌိကိလေသာမငြိမ်းနေဘူးပါနေတယ်ရှုပါများလာလို့စိတ်တည်ငြိမ်မှုအကောင်းလာတော့စုဆိုင်ပြီးတိခံပြီးတော့ရှုရှုလေရှုလေနားတဲ့သဘောပို့ထင်ရှားလာလေနောက်ဆုံးကြတော့နားတဲ့သဘောပို့ထင်ရှားလာတဲ့အခါကျတော့နာမှုရဲ့တရားဖြစ်တဲ့ခြေထောက်တို့လက်တို့ဘာတို့ဆိုတာမရှိတော့ဘူးနာနေတဲ့သဘောပဲလို့ဒီလေအဲ့ဒါယောဂီကိုဟာကိုရှင်းရှင်းကလေးသိတာအဲ့ဒါကြတော့နာနေတဲ့သဘောပဲယောဂီတချို့ယောဂီရှောက်တယ်တပည့်တော်ဖေဟာနာရယ်နာရယ်မှတ်တော့ဘယနာမှမသိဘူးဖေဟာလူကောင်ကြီးကလည်းပြောင်းနေတယ်ဖေဟာနာရာပဲသိနေတယ်နဲ့ဟောဒီလိုလျှောက်တယ်အဲလိုလျှောက်တာဟာသူ့မှာအတ္တဒိဋ္ဌိတက္ကဒိဋ္ဌိရှိနေတာလားကင်းနေတာလားရှိနေတာပါဗျာကင်းနေတာမှန်တိုင်းသိနေတာဆိုတော့အမှန်တိုင်းသိနေပြီဆိုတော့ကိလေသာကငြိမ့်နေပြီအတ္တဒိဋ္ဌိကိလေသာကစပြီးတော့ငြိမ့်နေပြီအတ္တဒိဋ္ဌိကိလေသာကစပြီးငြိမ့်နေပြီဆိုတော့အဲ့ဒါလို့သိတာဟာဆင်ញင်စဉ်းစားပြီးတော့စိတ်ကူးကြည့်လို့ရမလားမရ
ဘလို့မရလဲအရှိကိုအရှိရဲ့တိုင်ရှုမှတဖြည်းဖြည်းတမာရိအားကောင်းလာတော့သူသိလာတာမဟုတ်လားအဲ့ဒီအသိမှဘာဝနာမယဉာဏ်ဝိပဿနာဉာဏ်ကဲအဲ့ဒီအသိသိပြီဆိုတော့တကယ်ပဲဒိဋ္ဌိမပြုတ်ပြီဘူးလားပြုတ်တယ်အခုနစဉ်းစားဆင်ခြင်ဉာဏ်နဲ့တော့ပြုတ်ပါမလားပိုးတောင်မပွားဘူးလားအဲဝတ္ထုရေးတဲ့ပုံစံတွေဆိုလို့ချင်းမဲငါဝတ္ထုကဒီနေရာဒီလိုလှည့်လိုက်မှအာဟိုနေရာဟိုလိုရေးလိုက်အောင်မှနဲ့ဒီလိုဆိုလို့ချင်းကောင်းနေဆိုကိုဝတ္ထုကိုပြန်သဘောကျတာလည်းရှိတယ်တခါပြန်ဖတ်ကြည့်ပြန်တော့သဘောမကျတာလည်းရှိတယ်သဘောကျတော့ဘာတော့သဘောမကျတော့ဟုတ်ကဲ့လားအဲ့ဒါဘာဝနာမရညာမှအဲ့လောဘဒေါသဖြစ်မလားမဖြစ်ဘူးအခုကစိတ်တံမရညာမို့လောဘဒေါသဖြစ်နေတာเนาะတရားကလည်းပြောပြောရင်းနဲ့ဘယ်ရောက်တော့မှမသိဘူးဘယ်အစပြောလိုက်တာဟမ်အဲသီလသမားတွေပညာလာလိုက်တာเนาะသာသနာရေဘော်တွေသာသနာတဲ့ဝင်ရင်ဘာလုပ်ရမလဲတိုက်ရမယ်ဘာကိုတိုက်ရမလဲကိလေသာကိုတိုက်ရမယ်အဲ့ဒီကိလေသာငြိမ်းအောင်တိုက်ဖို့ဆိုတော့ဘာလို့လဲအမှန်တိုင်းသိဖို့လိုတယ်အမှန်တိုင်းသိကြရင်ဘာလုပ်ဖို့လိုတယ်လဲတည်ငြိမ်မှုသမာဓိအာကောင်းမှုလိုတယ်အဲ့လိုတည်ငြိမ်မှုသမာဓိအာကောင်းအောင်ဘာလိုသလဲစူးစူးဆိုင်ဆိုင်ရှုဖို့လိုတယ်ဟုတ်တယ်မဟုတ်လား gain စူးစူးဆိုင်ဆိုင်ရှုဖို့ဘာလိုသလဲဝီရိယလိုတယ်ပေါ့မဟုတ်ဘူးလားအပြင်းထူတဲ့လူစူးစူးဆိုင်ဆိုင်ရှုနိုင်မှာမလားအဲဝီရိယကောင်းတဲ့ပုဂ္ဂိုလ်သာစူးစူးဆိုင်ဆိုင်ရှုနိုင်တယ်ဒါဖြင့်ရင်ဒီနေရာမှာဘာတော့တွေ့တယ်လဲဆိုတော့အမှန်အတိုင်းသိတာကဉာဏ်သို့မဟုတ်ပညာဟုတ်လားအမှန်အတိုင်းသိဖို့ရာအတွက်စူးစိုက်တည်ငြိမ်တာကဘာတော့တမာရီဟုတ်ကဲ့လားအဲ့လိုစူးစိုက်တည်ငြိမ်အောင်စူးစူးဆိုက်ဆိုက်ရှုတာကဩရှုတာကတတိခဏမလားရှုတာကဘာတော့တတိအဲ့လိုစူးစူးဆိုင်ဆိုင်ရှုတဲ့တတိချင်းတစ်နေလုံးဆက်ဆက်သွားရင်တမာရိဘူအာမကောင်းဘူးလားဒါကြောင့်မလို့ဆက်ဆက်အောင်ရှုဆက်ဆက်အောင်ရှုပြောတော့ပေါ့ဟုတ်ကဲ့လားအဲ့လိုဆက်ဆက်အောင်ရှုနိုင်တယ်ဆိုတာပြင်းတဲ့လူတွေရှုနိုင်တယ်မဟုတ်လားဘလို့ရှိဘယ်လူမှရှိနိုင်လဲ။ဟောအဲ့တော့ဝီရိယပေါ်လာပြီ။ဟုတ်ကဲ့လား။အဲ့ဒါလို့ဝီရိယရှိတယ်ဆိုတာကလည်းပဲကျူးကျူးဆာဆာရှိရင်ဖြစ်အမှန်တိုင်းသိတယ်အမှန်တိုင်းသိရင်ဖြစ်ကိလေသာငြိမ်းတယ်လို့ယုံကြည်မှုရှိမှပဲကျူးစားမှမဟုတ်လား။ယုံကြည်မှုမရှိရင်ကျူးစားပါမလား။အဲ့တော့ဟောဘာပေါ်လာပြန်တော့တတဟုတ်ကဲ့လားအဲ့တော့ဒီနေရာမှာဘယ်နှမျိုးတွေ့တော့ပါပါတွေ့တော့ပြောပါသေချာပြောပါတတဝိရိယတတိသမာဓိပညာဟောဘယ်နှမျိုးတွေ့တော့ပါပါလဲဘာဘာတွေ့လဲဟုတ်ကဲ့လားယုံကြည်မှုအကောင်းမှကြိုးစားသည်ကြိုးစားမှုအကောင်းမှရှုမှတ်မှုမြဲသည်ရှုမှတ်မှုမြဲသည်ဆိုတာတစ်နေ့လုံးမပြတ်မလားရှုမှတ်တာရှုမှတ်မှုမြဲမှစိတ်တည်ငြိမ်သည်စိတ်တည်ငြိမ်မှအမှန်အတိုင်းသိသည်
အမှန်တိုင်းသိမှကိလေသာငြိမ်းသည်မဟုတ်ပေဘူးလားအဲ့လိုဟုတ်ကဲ့လား gain ဘယ်အစတော့အဲသတ္တာဝိရိယသတိသမာဓိပညာအဲ့ဒါကိုအများသိအောင်ဆိုလို့ရှိရင်ယောဂီရဲ့အယီအသွေး၅မျိုးလို့ခေါ်တယ်။ဘာခေါ်တော့ယီသွေး၅မျိုးတရားစကားလုံးနဲ့ကြတော့အဲ့ဒါကိုဣန္ဒြေ၅ပါးဘူ၅ပါးလို့ခေါ်တယ်ဟုတ်ကဲ့လားတရားစကားလုံးနဲ့ကြတော့ဘာခေါ်လဲဣန္ဒြေ၅ပါးဘုရားဟုတ်လားအဲ့ဒီဣန္ဒြေ၅ပါးအာသေးရမလားအာကောင်းရမလားအာသေးလို့ရှိရင်ဖြင့်ကိလေသာငြိမ်းမလားငြိမ်းပါဘုရားအာကောင်းမို့မလို့ဘူးလားဘုရားအဲ့ဒါကြောင့်ဣန္ဒြေ၅ပါးအာကောင်းစေနိုင်တဲ့အကြောင်း၉ပါးဝိသုရိမေအထာကထာကညွန်ပြထားတယ်။ဘာကညွန်ပြထားလဲ။ညွန်ပြထားတယ်သိတယ်မဟုတ်လား။ဟမ်မသိဘူးလား။ဘာလို့မသိတော့။ gain အဲ့ဒီဝိသုရိမေအသာထားလဲဟုတ်အခုကိုယ်သဘောပေါက်သလောက်သွားရယုံကြည်မှုအားကောင်းမှာကြိုးစားသည်ကြိုးစားမှရှုမှတ်မှုမြဲသည်ရှုမှတ်မှုမြဲမှစိတ်တည်ငြိမ်သည်စိတ်တည်ငြိမ်မှအမှန်တိုင်းသိသည်အမှန်တိုင်းသိမှကိလေသာငြိမ်းသည်ကိလေသာငြိမ်းမှဆင်းရဲငြိမ်းသည်ယုံကြည်မှုအားကောင်းမှကြိုးစားသည်ကြိုးစားမှရှုမှတ်မှုမြဲသည်ရှုမှတ်မှုမြဲမှစိတ်တည်ငြိမ်သည်စိတ်ဒီငြိမ်မှအမှန်တိုင်းသိသည်အမှန်တိုင်းသိမှကိလေသာငြိမ်းသည်ကိလေသာငြိမ်းမှဆင်းရဲငြိမ်းသည်ဆိုနောက်တစ်ချက်သွားရင်တော့ဘယ်လိုသွားရမလဲနော်အဲဆင်းရဲငြိမ်းမှချမ်းသာရသည်အဲ့ဒီဆိုင်အောင်သွားလိုက်ပေါ့နော်အဲ့ဒီဆိုင်အောင်သွားလိုက်ခိုင်ယုံကြည်မှုတခါသုခာကောမသုသာတိသုသာမဉာဏ်ဉာဏ်ရေတိဉာဏ်ဉာဏ်ရေမသေတိရေတိသေတိရေမခန္ဓာတိတိခန္ဓာတိမသေတာရေတိသေတာရေမသေရေတိသေတိရေမခန္ဓာယာတိ gain ပါဠိစကားလုံးနဲ့ဆိုကြအောင်စို့သို့
ตัฏฐาอากังมะวิริยะอากังติวิริยะอากังมะตัตติอากังติตัตติอากังมะตมาติอากังติตมาติอากังมะปัญญาอากังติปัญญาอากังมะกิเลสาไญติပါအာကောင်းမှကိလေသာငြိမ်းနေတာဒါဖြင့်ကိလေသာကိုဖောက်ခွဲဖျက်ဆီးပြတာဘယ်သူလဲသဘောပေါက်လားဟုတ်ပါဘူးနိဗ္ဗေဒပါကိယာလို့ပါဠိကသုံးတယ်ပညာဟာနိဗ္ဗေဒပါကိယာတဲ့နိဗ္ဗေဒပါကိယာဆိုတာကိလေသာကိုဖောက်ခွဲဖျက်ဆီးခြင်းအဖို့ရှိတယ်တဲ့ဒါကြောင့်မလို့သီလလည်းနဲ့ဝင်လဲဖြူစင်တမာရီလည်းနဲ့စိုက်လျက်တည်လင်းပညာလည်းနဲ့ခွဲဖြဲသုတ်သင်စေအောင်ဝဲဆင်နွဲတည်ချပင်အခုနအဲ့ဒါပြောတာမဟုတ်လားပညာလည်းနဲ့ခွဲဖြဲသုတ်သင်ပြောနေတာမဟုတ်လားဘယ်ရောက်လားဒီရောက်လာတာပေါ့ဟုတ်လားကဲပြန်ဆိုตัฏฐาอาก้องมาပြန်ဆိုဆိုအဲ့ဒီ၅ပါးကိုယောဂီသိအောင်လွယ်လွယ်ဆိုလို့ရှိရင်ဘာလို့ခေါ်ရလဲ။ယောဂီအကြီးအသွေး၅ပါးဟုတ်လား။ယောဂီရဲ့အကြီးအသွေး၅ပါးယောဂီအင်္ဂါ၅ပါးမဟုတ်သေးဘူး။ယောဂီရဲ့အကြီးအသွေး၅ပါးဟုတ်လား။ကျမ်းဂန်လာစကားအရာတော့ဘယ်လိုခေါ်ရမလဲ။ဣန္ဒြေ၅ပါး၊ဘူ၅ပါးဟုတ်ကဲ့လားဒါဖြင့်ဣန္ဒြေ၅ပါး၊ဘူ၅ပါးကဘယ်တရားတွေထဲမှာပါဝင်လဲဘယ်ထဲမှာပါတယ်ဟုတ်ကဲ့လားဘယ်သူပြောလဲဘယ်တော့မှလဲဟဲ့တက်တော်ထင်ရှားရှိစဉ်ကဟုတ်ကဲ့လားအဲဘောဓိပက္ခိယဆိုတာဘာအဓိပ္ပာယ်ရှိသလဲမဉ္ဉာဏ်ဤအဲမဉ္ဉာဏ်မဖြစ်ပေါ်အောင်ကိုလိုကောင်းလာလုပ်တဲ့တရားတွေဘယ်လိုလဲကုညီထောက်ပံ့တဲ့တရားတွေဟုတ်ကဲ့လားဘောဓိပက္ခိယပွားစေကြမူဗုဒ္ဓသာသနာရှိမြင့်ကြအောင်တိဃာပြန်ပွားလူနာများတို့ကောင်းစားချမ်းသာဖြစ်လိမ့်မာဟုမြတ်စွာဘုရားဟောညွန်ပြသည်မုတ်ချချမ်းသာရေးပေ၏ဟုတ်ကဲ့လားအဲ့ဒါယောဂီတို့ရှုနေတဲ့အခါအခုပြောတဲ့တတ္တာဝိရိယတတိသမာဓိပညာဆိုတဲ့အရည်အသွေးအမြဲတမ်းမပါဘူးလားပြောတဲ့အခါလဲပြောကောင်းတဲ့အခါလဲကောင်းပါတော့ပါတယ်မဟုတ်လားပါပါဘုရားအဲ့ဒါတော့အမြဲတမ်းဘောဓိပက္ခိယပွားနေတာမဟုတ်ဘူးလားပါပါဘုရားအဲ့ဒီဘောဓိယဘောဓိပက္ခိယပွားနေရင်ဘာဖြစ်သလဲ
ဟမ်ဆိုကြသမောဘောရိဘကိယဘွားစေကြမူနောက်တစ်ခအဲ့တော့ဗောဓိပက္ခိယပွားရင်ဘာဖြစ်တယ်ဆန္ဒပါပါဘုရားဒီလောက်ပဲလားဘာရောက်ချမ်းသာမှာလဲအဲဟဲသာသနာအရှိတီလို့မဟုတ်လားမြတ်စွာဘုရားရဲ့အဆုံးအမအကြာကြီးတည်တဲ့အတွေ့ဒီအဆုံးအမအတိုင်းလိုက်နာကျင့်ကြံတဲ့ပုဂ္ဂိုလ်တွေမှာချမ်းသာမရကြဘူးလားဒါကြောင့်သာသနာအရှိတည်တဲ့အတွက်ချမ်းသာရကြတယ်ဘာကြောင့်သာသနာအရှိတည်တယ်လဲလို့ဆိုတော့ဗောဓိပက္ခိယပွားကြလို့ဟုတ်ကဲ့လားဘာပွားလို့အခုပြောတာကဗောဓိပက္ခိယတဲ့ကဣန္ဒြေ၅ပါးနဲ့ဘု၅ပါးရှိသေးတယ်ဗောဓိပက္ခိယကအလုံးပဲ၂ပါးလဲပါတယ်ပါလေပြန်ပြောသမောအဲ့တော့သတိပဋ္ဌာန်ပွားပြီးတော့ရှုနေပြီဆိုရင်တခြားဗောဓိပက္ခိယတွေလည်းဖြစ်ပွားမနေဘူးလားဒါကြောင့်ဗောဓိပက္ခိယပွားစေကြမူဘုရားသာသနာရှိမြင့်ကြအောင်ဒီကပြန်ပွားလူနာများတို့ကောင်းစားချမ်းသာဖြစ်လိမ့်မာဟုမြတ်စွာဘုရားဟောညွှန်ပြသည်မောချာချမ်းသာရေးပေသည်အဲ့ဒီအဆုံးအမကိုမြတ်စွာဘုရားမိန့်ကြားခဲ့တာပရိနိဗ္ဗာန်မဆန်းခင်ဆယ်လအလိုမှာမြတ်စွာဘုရားဒီဩဝါဒပေးခဲ့တယ်ပရိနိဗ္ဗာန်မဆန်းခင်ဘယ်လောက်အလိုလဲဆယ်လအလိုမှာဟုတ်ကဲ့လားအဲ့တော့ဒီဩဝါဒအရေးမကြီးဘူးလားကိုင်းဆိုဘောဓိပက္ခိယဘွားစေကြမူဘုရားသာသနာရှိမြင့်ကြအောင်ဒီကပြန်ပွားလူနာများတို့ကောင်းစားချမ်းသာဖြစ်လိမ့်မာဟုမြတ်စွာဘုရားဟောညွန်ပြသည်မုတ်ချချမ်းသာရေးပေသည်ဗောဓိပက္ခိယဘွားစေကြမူဗုဒ္ဓသာသနာရှိမြင့်ကြအောင်ဒီကပြန်ပွားလူနာများတို့ကောင်းစားချမ်းသာဖြစ်လိမ့်မာဟုမြတ်စွာဘုရားဟောညွန်ပြသည်မုတ်ချချမ်းသာရေးပေသည်သို့Oh, yeah.
ဒီတော့ဘောဓိပက္ခိယမိမိသဏ္ဍာန်ဖြစ်ပွားအောင်တတိဥသိတဲ့စိတ်နဲ့ရုပ်ထင်ရှားရုပ်ကိုရှုနာထင်ရှားနာကိုရှုအဲ့လိုရှုနေတဲ့အခါမှာရှုတဲ့သာကနာရဲဘော၏ရဲ့သဏ္ဍာန်မှာဘောဓိပက္ခိယတွေဖြစ်ပွားမနေဘူးလားဘောဓိပက္ခိယတွေဖြစ်ပွားနေတဲ့အခိုက်မှာကိလေသာတွေကလည်းအားကောင်းမနေဘူးလားဟမ်ဘောဓိပက္ခိယဖြစ်ပွားနေကိလေသာအနာကတ်နိုင်မလားအဲ့တော့ဘောဓိပက္ခိယနဲ့ကိလေသာမတိုက်ပေဘူးလားမတိုက်ပါဘူးဗျာမညံဘက်သားပွားများနေစဉ်စစ်ပွဲစင်နွယ်သူဝဲလို့ပင်စေကြည်နုရွှင်မြူဒီချိန်ပင်မဲ့ညာဘက်သားပွားများနေစဉ်ဆိုတာဘာပြောတာလဲအဲဘောဓိပက္ခိယတရားတွေဖြစ်ပွားအောင်ရှုမှတ်ပွားများအာထုတ်နေစေအခါမှာနတ်တွေကငိုကြတယ်တဲ့နော်ငိုကြပါရဲ့ညာဟမ်ငိုကြပါရဲ့ညာဟုတ်လားကဲသုဒ္ဓမောင်ရှင်ရဟန်းဖြစ်လို့အားထုတ်လို့မညံဖူညံရကိလေသာအာသောတွေကုန်ခန်းသွားပြီတဲ့။ဘာဖြစ်မလို့ရဟန္တာဖြစ်တော့ဗာစည်းစိမ်ခံစားရမလို့အရဟတ္တဖို့စည်းစိမ်ခံစားရမယ်ဟုတ်တယ်မဟုတ်လား gain အဲ့ဒီခါလဲနတ်တွေကငိုပြန်ရောတဲ့ဘယ်လိုလဲဒီကဒီကနေ့ရှင့်အမယဟန်အမရှင့်တကယဟန်တကတွေကလည်းပဲအဲ့ဒါလိုအရဟတဖုန်နစံမြန်းစေခြင်းလို့ရှင့်အဖြစ်ယဟန်အဖြစ်သွတ်သွင်းချီးမြှင့်ပေးတယ်မဟုတ်လားဒါရေမကသေးဘူးဓာတ်စီပါထည့်ပေးလိုက်သေးတယ်မဟုတ်လားဓာတ်စီပဲလို့ထည့်ပေးဓာတ်စီတိုင်းကယူထည့်တာလားအပြင်ကလားပါတယ်အာယုံစွာနေစွာညံ့နေအဖြောရမကာနဲ့ဖြူလ်တွေထည့်ပေးရတယ်ဟုတ်တယ်မဟုတ်လားတိုက်အားရှိအောင်လို့เนาะဒီလိုဆိုတော့ကကိလေသာတိုက်အားရှိအောင်အာယုံစွာနေစွာညံ့နေအဖြောရမကာစသည်လှူဒန်းနေကြောင်းဆောက်လှူဒန်းနေသာဝရငွေပရိသဘေလှူဒန်းနေဆွမ်းပရိသဘေလှူဒန်းနေရသက်ပံဖွဲ့ဝင်ဖြစ်ခံယူပြီးတော့ရသက်ပံလူမေလစဉ်လူလူနှန်းနဲ့အားလုံးရဲ့ရည်ရွယ်ချက်ကတိုက်အားရှိအောင်ထောက်ပံ့ပေးတာမဟုတ်လားဒါဖြင့်အဲ့ဒီပုံကိုယ်တွေဟာတရားလှူတာမဟုတ်ပေဘူးလားအဲ့ဒါကလည်းတရားလှူတယ်ဆိုတာတိုက်တဲ့ရဲဘော်တွေကတိုက်မှပဲတရားလှူရရောက်မှာပေါ့တိုက်တဲ့ရဲဘော်တွေကအိတ်နေမယ်စကားပြောနေမယ်ဆိုရင်တရားလှူရရောက်ပါမလားမရောက်ပါဘူးဗျာအဲ့လိုဆိုရင်လှူတဲ့ပုံကိုယ်တွေအကျိုးရမနေဘူးလားမရောက်ပါဘူးဗျာဒါကဒီတိုက်တဲ့ပုံကိုယ်တွေကမတိုက်ရုံမကဘဲနဲ့သူများတွေကဓမ္မယုံအောက်လာပြီးတော့ဘောဓိပက္ခိယတွေပွားပြီးကိလေသာတိုက်ပွဲဆင်နွှဲနေတဲ့အခါသူတို့ကအဆောင်ပြန်ပြန်ပြီးအချောင်ခိုးနေတယ်ဆိုရင်တော့အဲ့ဒါတိုက်အားရှိပါမလားမရှိပါဘူးဗျလူတဲ့ပုံကိုယ်တွေအကျိုးများပါမလားမရှိပါဘူးဗျတရားလူတာဟုတ်ပါမလားဟုတ်ပါဘူးဗျဒါလည်းမကသေးဘူးအာယုံစားပြီးတော့သူတို့သူတို့ဘာတွေဖျားအာယုံပြုတရားအာယုံပြုပြီးကြာကြာနာနာကုသိုလ်ပွားရှိခိုးနေတဲ့အခါသူတို့ကအဆောင်ပြန်ပြီးတော့အချောင်နှမ်းနေတယ်ဆိုလို့ရှိရင်လည်းအဲ့ဒါကြတော့တော့တရားလှူရရောက်ပါမလားမရောက်ပါဘူးဗျာ။ဒါ
အဲ့လိုဟာတွေကလည်းမရှိဘူးလားရှိပါရဲ့ဗျာတရားတရားအကောင်းလို့ပေါ့ဟုတ်ပါပါဗျာတရားမွဲလို့ဟုတ်ကဲ့လားတရားမွဲတော့ဝိရိယနဲတယ်ဝိရိယနဲတော့တတိကျဲတာပေါ့မဟုတ်လားဝိရိယနဲလို့တတိကျဲတော့တမာရီကမစွဲတော့ဘူးတမာရီမစွဲဘူးဆိုရင်ပညာကတော့ပလာပဲမဟုတ်လားဒီတော့လူတဲ့တန်းတဲ့ပုဂ္ဂိုလ်တွေကလည်းပဲကျူးကျူးဆာဆာတိုက်နေတာကိုပဲကြည့်ပြီးတော့ကြီးညိုခြင်းဝမ်းသာခြင်းနဲ့မဟုတ်လားအေးအဲ့လိုဆိုရင်တော့ဘာလုပ်ရမလဲလက်နဲ့ဆွဲတိုက်ပွဲကိုဇီဝင်ဟုတ်ကဲ့လားအဲ့လိုအောင်မွဲဆင်မှုရာအတွက်အီးအသွေး၅မျိုးထက်မြက်ဖို့လိုတယ်ဟုတ်ကဲ့လားအရေးအသေးငါးမျိုးအပြော့နေရင်အောင်ပွဲဆင်နွှဲနိုင်မှာမလားအရေးအသေးငါးမျိုးကပါတယ်လေဟုတ်ကဲ့လားဒါကြောင့်ဒီကနေ့ရှင်အဖြစ်ယဟန်အဖြစ်သွင်းချီးမြှင့်တဲ့ရှင်တကာယဟန်တကာများသုံးခဲပဲပေါ်စင်းချိုးချင်းရတာအဖျားပြားလှူဒန်းဆက်ကတဲ့ဆုံးတကားများကြောင်းဆောက်လူလန်းတဲ့အလူတကားတွေသွမ်းပရိသာသာဝရပရိသာအစိုက်ဒီလူလန်းတဲ့အလူတကားတွေဒီတကားတွေရဲ့ရည်ရွယ်ချက်ကအရေးအသွေး၅မျိုးအားကောင်းအောင်သာသနာရဲဘော်တွေတိုက်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်မဟုတ်လားအဲဒီရည်ရွယ်ချက်အတိုင်းမိမိတို့ကလည်းပဲမိမိတို့ရဲ့တတ္တာဝိရိယသတိသမารိပညာဆိုတဲ့အရေးအသွေးငါးမျိုးထက်သာအာကောင်းအောင်ကြိုးစားမပြတ်မလရှုမှတ်ပွားများကြိုးစားအထောက်ကြခြင်းအပြင်စူးစိုက်တည်ငြိမ်မှုသမာရိတွေအာကောင်းလာသဖြင့်အမှန်အတိုင်းသိတဲ့ဝိပဿနာဉာဏ်နဲ့တစ်ဆင့်နဲ့တစ်ဆင့်ရင့်တန်လို့မဲ့ဉာဏ်ဖူဉာဏ်နဲ့နိဗ္ဗာန်တွင်ဝင်နိုင်ကြပါစေ